Hola အားလုံးပဲမင်္ဂလာပါဒီမဲ့သင်ခန်းစာလေးကတော့စပိန်လိုအကြောင်းလေးတွေကိုပြောတဲ့နည်းဖြစ်ပါတယ် Amarillo အဝါရောင် Negro အနက်ရောင် Verde စိမ်းရောင် Rojo နီရောင် Azul အပြာရောင် Blanco အဖြူရောင် Morado ခရမ်းရောင် Rosa ပန်းရောင် Naranja လိမ္မော်ရောင် Ciao hasta luego